မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီဒါညွှန်ကြားမှုစည်းထိုင်မှာ2020ပြည်နှစ်ဖေဖော်ဝါရီလ9ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်တွန်းရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြည်တော်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတုမှာဖန်အောင်ရရှိတဲ့ပုံရံကပ်ပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်တို့မှာတိမ်နှင်းငယ်မှာတိမ်အင်းတင်းဖြစ်တော်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အင်းတင်းမှာတိမ်ထူထပ်နေပြီးကြံဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။ပင်လယ်ပင်လယ်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်တို့မှာတိမ်နှင်းငယ်မှာတိမ်အင်းတင်းဖြစ်တော်နေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်မှာအင်းတင်းရှိပါမယ်။လိုင်းမြန်မာမြမကန်ရံတချောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာ၄ဘီမှ၆ဘီကန်ရှိနိုင်ပါတယ်။လက်ဖြတ်မိုးတဲ့ချိန်ဒီခမန်းကျန်အနေနဲ့ကတော့ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒိုင်းထပ်ပိုင်းတို့မှာနေရာကျကျနေ။ချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးစကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်း၊ကရင်ပြည်နယ်၊မွန်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီးနဲ့အေရဝတိုင်းဒိုင်းတို့မှာတိမ်တင်းတင်းဖြစ်တော့ကမကူတိုင်းသားကြီး၊မန္တလေးနေသားကြီး၊နေပြည်တော်ပဲခူးတိုင်းသားကြီး၊ကယားပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာအများအပြားတာယာပါမယ်။အခုဆက်လက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်များရှိမြို့ကြီးများအတွက်ဖြစ်ပေါ်နိုင်တဲ့နိုင်ဆုံးပူချိန်ခြေနေများကိုတင်ပြပါမယ်။နေပြည်တော်နဲ့ညတော်ရအတွက်မက်ပြတ်မိုးတဲ့ချိန်ဒီခမန်းကျမအများအပြားတာယာပြီးအနှိမ့်ဆုံးဘူးချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ညတော်ရအတွက်မက်ပြတ်မိုးတဲ့ချိန်ဒီခမန်းကျမတိမ်တင်းတင်းဖြစ်တော်မီအနှိမ့်ဆုံးဘူးချိန်မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့ညတော်ရအတွက်မက်ပြတ်မိုးတဲ့ချိန်ဒီခမန်းကျမအများအပြားတာယာပြီးအနှိမ့်ဆုံးဘူးချိန်မှာ19ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျန်အနေနဲ့ကတော့စကိုင်းတိုင်းထပ်ပိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်။